ဒီလူကအနာဂတ်ကိုကြိုမြင်နိုင်တဲ့စွမ်းရည်ရှိပေမဲ့ဒါကလူအချို့ရဲ့အာယုံစိုက်မှုကိုခံလာရတယ်သူကထိတ်တန့်ရင်းနှီးမြုပ်နှံသူဝူရှန်နဲ့အခုလေးတင်တွေ့ဆုံခဲ့ပြီးတော့သူ့ရဲ့ဒုတိယဦးလေးစီကိုလည်းတပ်ပုံတွေရောက်သွားခဲ့ပြီးသူ့ရဲ့ဒုတိယဦးလေးကအကွက်ချလှုပ်ဆောင်ပြီးနောက်မှာအဲ့ဒီတပ်ပုံတွေကဒိုဂျင်ရဲ့အဖိုးရှိကိုရောက်သွားတယ်အဖိုးကချက်ချင်းပဲဒေါသထွက်သွားတယ်လွန်ခဲ့တဲ့ရက်အနေငယ်ကမှသူ့ကိုနားလေတဲ့မြေတယောက်ရှိလို့သူကဂုံပြုတ်ပျော်ရွှင်နေခဲ့တာလေဒါပေမဲ့အခုတော့ဝူရှန်ကတမ်မနီကုမ္ပဏီကိုသူဝယ်ယူမှုကိုပိတ်ပင်ခဲ့လို့သူ့မြေမှာဝူရှန်နဲ့ပတ်သက်ဆက်နွယ်မှုရှိနေတာကိုသူသိသွားတယ်ဒီအရာတွေအားလုံးရဲ့နောက်ွယ်ကတကယ်ကြိုးကင်သူကသူ့မြေဖြစ်နေမလားနောက်တစ်နေ့မှာတော့ပန်းစီတစ်စီးကိုဝူရှန်ရဲ့အခန်းစီပို့ပေးခဲ့တယ်အဲ့ဒါကိုလက်ခံရယူတဲ့သူကဒိုဂျင်ပဲဖြစ်တယ်ပန်းချင်းထဲမှာထည့်ထားတဲ့အတန်ဖန်းဆက်ကနေတဆင့်ဒိုဂျင်နဲ့ဝူရှန်တို့ရဲ့ပြောဆိုဆွေးနွေးမှုကိုအဖိုးကခိုးနှားထောင်နိုင်ခဲ့တယ်တက်တေအထောက်ထားကရှင်းရှင်းလင်းလင်းဖြစ်နေတယ်တမ်မနီကုမ္ပဏီမှာယင်းနှိမ့်မြုပ်နှံနေတာကဒိုဂျင်ဖြစ်တယ်နောက်တစ်နေ့မှာအဖိုးကဝူရှန်ကိုသူ့ရှိကိုခေါ်ခိုင်းခဲ့ပြီးအဲ့ဒီအချိန်မှာတော့သူကဒိုဂျင်ကိုစန့်ကျင်ဘက်ဖြစ်နေပြီဖြစ်တယ်သူကသူ့မြေရဲ့စိတ်ရင်းမှန်ကိုထုတ်ဖော်ခိုင်းခြင်းခဲ့ပေမဲ့အဖိုးမမျှော်လင့်ထားတာကဒီလူကသူ့ရဲ့ကိုယ်ပိုင်မြေကိုမယုံကြည်လို့သူ့မျက်နှာကိုလာလောင်ပြောင်းလိုက်မယ်ဆိုတာပါပဲသူကဒိုဂျင်ဟာတမ်မနီကုမ္ပဏီမှာယင်းနှိမ့်မြုပ်နှံနေတာမဟုတ်ပဲပြိုလဲတော့မဲ့ online စာအုပ်ဆိုင်မှာသာယင်းနှိမ့်မြုပ်နှံနေတာလို့လည်းပြောခဲ့တယ်နှစ်ဦးသားကဒီစာအုပ်ဆိုင်နဲ့ပတ်သက်ပြီးသဘောထားကွဲလွဲမှုတွေရှိခဲ့ကြပေမဲ့ပါနတ်တဲ့ဥက္ကဋ္ဌကြီးကဒါကိုဘယ်လိုလုပ်အပြည့်အဝယုံကြည်နိုင်မှာလဲဒါကြောင့်သူ့ရဲ့တမ်မနီကုမ္ပဏီဝယ်ယူမှုကိုဘယ်သူကပိတ်ပင်နေလဲဆိုတာကိုသူမေးမြန်းခဲ့တယ်ဝူရှန်ကထူးဆန်းတဲ့ကောလာဟလအချို့ကိုကြားခဲ့ရတယ်လို့ပြောတယ်ဒါကြောင့်သူကတမ်မနီကုမ္ပဏီကိုစိတ်ဝင်စားလာခဲ့တာဖြစ်တယ်စုံစမ်းစစ်ဆေးကြည့်တဲ့အခါမှာတော့ဒါဟာချာဘဲမီသားစုတွင်ကပဋိပက္ခတစ်ခုသာဖြစ်တယ်ဆိုတာကိုသူတွေ့ရှိခဲ့တယ်တမ်မနီကုမ္ပဏီကလုံးဝယင်းနှိမ့်မြုပ်နှံမှုတန်ဖိုးမရှိခဲ့ပါဘူးဒါပေမဲ့အဲ့ဒီထူးဆန်းတဲ့ကောလာဟလတွေကြောင့်ဥက္ကဋ္ဌကြီးအံ့အားသင့်သွားခဲ့တယ်သူ့မှာသား၃ယောက်ပဲရှိတာကြောင့်ကောလာဟလတွေကတိတာထင်ရှားတဲ့လမ်းကြောင်းကိုညွှန်ပြနေခဲ့တယ်သူ့ရဲ့အငယ်ဆုံးသားကကုမ္ပဏီကိုမဟုတ်ပဲအဖျော်ဖြေရေးဘက်ကိုပဲအာယုံစိုက်ထားတယ်ဒါကြောင့်ဝယ်ယူမှုကိုပိတ်ပင်နေတဲ့သူကသူ့ရဲ့ဒုတိယသားပဲဖြစ်ရမယ်ဒါကိုကြားလိုက်ရတဲ့အခါအကြီးဆုံးသားကဒေါသတကြီးနဲ့ထွက်သွားခဲ့တယ်ဒါပေမဲ့သူကသူ့ရဲ့ညီငယ်နဲ့တွားပြီးရင်ဆိုင်တော့မှာမဟုတ်ပါဘူးအဲ့ဒီအစားသူကတမ်မနီကုမ္ပဏီကိုကိုယ်တိုင်ဝယ်ယူဖို့အပြတ်တက်ဆုံးဖြတ်ထားခဲ့တယ်ရှယ်ယာတွေကိုရောင်းထုတ်ရမယ်ဆိုရင်တော့မှသူ့ညီထက်ပိုတော့တယ်ဆိုတာကိုသူတက်တည်ပြပြမယ်လေဒါပေမဲ့သူအရာရာကိုအစွမ်းကုန်ထုတ်သုံးတော့မဲ့အချိန်မှာပဲသူ့ရဲ့ညီမငယ်ကသူ့စီကိုရုတ်တရက်ရောက်လာတယ်ဒီတစ်ခါတော့သူမကသူ့ကိုလှောင်ပြောင်ဖို့ရောက်လာတာမဟုတ်ပါဘူးသူမကတမ်မနီကုမ္ပဏီကိုတိမ့်ပိုက်နိုင်ဖို့သူ့ကိုငွေကြေးထောက်ပံ့ပေးဖို့ကန့်လန့်လာခဲ့တာဖြစ်တယ်အပြန်အလှန်အနေနဲ့သူကမိသားစုပစ္စည်းဥစ္စာတွေကိုအမွေဆက်ခံတဲ့အခါသူမရဲ့ခင်ပွန်းကိုဥက္ကဋ္ဌဖြစ်လာအောင်ကူညီပေးရမယ်အနာဂတ်ချပဲဥက္ကဋ္ဌတူအတွက်တော့ဒါကလွယ်ကူတဲ့ကိစ္စတစ်ခုပါပဲတမ်မနီကုမ္ပဏီကိုနောက်ဆုံးမှာ1.5 trillion နဲ့ဝယ်ယူခဲ့တယ်ဒါပေမဲ့အဲ့ဒါကမူလက3 trillion ထက်နှစ်ဆကျော်ပိုများနေခဲ့တယ်ဒီအရာတွေအားလုံးရဲ့နောက်ွယ်ကကြိုးကင်သူကတော့ဒိုဂျင်ပဲဖြစ်တဲ့အဖိုးကဒိုဂျင်ကိုရင်မောင်းတယောက်ခန့်အပ်ပေးခဲ့တဲ့အချိန်ကတည်းကအဲ့ဒီရင်မောင်းရဲ့ကိုရေးရာဇဝင်ထဲမှာအဲ့ဒီလူဟာသူ့ရဲ့ဒုတိယဦးလေးရဲ့ကိုရေးရင်မောင်းအောင်ဖြစ်ခဲ့တယ်ဆိုတာကိုသူတွေ့ရှိခဲ့တယ်ဒါကြောင့်သူကအကြံစီတစ်ခုကိုရေးဆွဲခဲ့တယ်သူ့ရဲ့ဒုတိယဦးလေးကဝူရှန်နဲ့သူ့ရဲ့ဆက်ဆံရေးကိုရှာဖွေတွေ့ရှိအောင်လုပ်ခဲ့တယ်ပြီးတော့သူ့ရဲ့လောဘကိုအသုံးချပြီးချုပ်ခွင့်စွတ်ခဲ့တယ်ပို့ဆောင်ပေးတဲ့သူကပန်းစီနဲ့အတူစားတောက်ဆိုင်ကူပွန်တစ်ခုကိုသူ့စီချပေးခဲ့တယ်ကူပွန်ရဲ့ကြောဘက်မှာတော့ပန်းချင်းတွေကအတန်ဖန်းဆက်အကြောင်းမှတ်စုတစ်ခုပါရှိနေတယ်ဒါကြောင့်နှစ်ဦးသားကသဘောထားကွဲလွဲနေဟန်ဆောင်ခဲ့ကြတယ်ဥက္ကဋ္ဌကြီးရဲ့တန်တရားကိုအသုံးချပြီးသူ့ရဲ့ဒုတိယဦးလေးရဲ့အကွက်ချစီစဉ်မှုကိုတက်တည်ပြတဲ့အထောက်အထားကိုအဖိုးစီပို့ပေးခဲ့ကြတယ်တစ်ချိန်တည်းမှာပဲအဲ့ဒါကယုံကြည်မှုမရှိတဲ့သူ့ရဲ့အကြီးဆုံးသားကိုဒေါသထွက်စေခဲ့ပြီးတမ်မနီကုမ္ပဏီကိုဝယ်ယူဖို့အပြတ်တက်ဆုံးဖြတ်ချက်ချစေခဲ့တဲ့ဒိုဂျင်ရဲ့တကယ်ရည်မှန်းချက်ကတမ်မနီကုမ္ပဏီကိုဝယ်ယူဖို့မဟုတ်ပါဘူးစွန်းရမ်းရဲ့အနာဂတ်အမွေစားအမွေခံကိုအကျွေးပုံကြီးနဲ့ဝင်ထုတ်ဝင်ဖို့ဖြစ်စေဖို့ဖြစ်တယ်ဘလို့ပဲဖြစ်ဖြစ်သူ့မှာအဲ့ဒါကိုဝယ်ယူနိုင်စွမ်းတကယ်တော့မရှိပါဘူးသူ့ရဲ့ပတ်စံတွေကအဲ့ဒီ online စာအုပ်ဆိုင်တွေကိုတကယ်ပဲရောက်သွားခဲ့တာပါပြီးတော့အဲ့ဒီစာအုပ်ဆိုင်ကအခုဆိုရင်အမေဇုံလို့အမည်ပြောင်းလဲခံထားရပါပြီရှယ်ယာတွေကစတင်မြင့်တက်လာနေပြီဖြစ်တယ်ဒါကအစပဲရှိပါသေးတယ်ဒိုဂျင်ရဲ့ရည်မှန်းချက်တွေကအမေဇုံထက်ပိုမိုကျယ်ပြန့်တယ်ဒါပေမဲ့သူကအခုထိလှုပ်ရှားလို့မရသေးပါဘူးဘာလို့လဲဆိုတော့သူစောင့်ဆိုင်းရအောင်မှမို့လို့ဖြစ်တယ်1909